စကိုင်းလိုင်းဒေသကြီးအေရီယာရဲ့30ရာခိုင်နှုန်းကတတ္တသူတည်ရန်ဇာတာထွက်ရှိရာနေရာတွေဖြစ်ပါတယ်။အဲ့ဒီတတ္တသူတည်ရန်ဇာတာထွက်ရှိတဲ့နေရာတွေရဲ့85ရာခိုင်နှုန်းမှာတော့တရားမဝင်တတ္တသူရှာဖွေတူးဖော်နေတာတွေကြောင့်နိုင်ငံအတွက်ခွန်ဗန္ဒငွေရရှိမှုဆုံးရှုံးနေတယ်လို့စကိုင်းလိုင်းလွှတ်တော်ပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာကော်မတီဝင်တဦးကပြောဆိုလိုက်တာပါ။မြေပြင်မှာတော့ဗျာတရားမဝင်လုပ်ငန်းတော့ရှင်းရှင်းမပြောကြမယ်ဆိုရင်လည်းကျွန်တော်တို့စကိုင်းလိုင်းဒေသကြီးအတွင်းတင်ကဟိုဥပဒေစိုးမိုးမှုအားနည်းနေတဲ့နေရာတွေဥပမာအဖြစ် Homeland လို့ခေါ်မှာဆိုလို့ရှိရင်အဲတဖက်သောအဖွဲ့အစည်းတွေကိုဆက်ကြီးပေးပြီးတော့လုပ်နေရတဲ့ပုံစံတွေလည်းအများအများကြီးရှိပါတယ်။တကယ်တမ်းကျွန်တော်တို့ရဲ့အဲတပ်ထုတွင်ထွက်ရာဒေသတွေမှာဆိုလို့ရှိရင်သခိုင်းတိုင်းဒေသရဲ့30ရာခိုင်နှုန်းလောက်မှာ85ရာခိုင်နှုန်းလောက်ကအလီအလွင့်ဖြစ်နေပါတယ်။ပြီးတော့ကျတော့လုတ်ကွက်ငွေတွေစီစစ်တဲ့နေရာမှာနှောင့်နေခြင်းစပေးတဲ့အခါမှာရှောက်ရတဲ့အခါမှာဥယျာဉ်များပြားခြင်းအဲအခုလိုကတ်ယောဂါတွေနဲ့ဆုံးလာတဲ့အခါမှာဒေသကိုဟိုအချိန်နဲ့တပြင်းညီသွားပြီးတော့စစ်သေးမေးမြန်းပြီးတော့ကွင်းဆင်းဆောင်ရွက်နိုင်ခြင်းနဲ့ဉာဏ်ဆန်စွာချပိနိုင်ခြင်းမရှိတာတွေကလည်းတကြောင်းတော့ပါတယ်တချို့သောတတ္တုထွက်ရှိရာနေရာတွေမှာတရားမဝင်အဖွဲ့အစည်းလူပုဂ္ဂိုလ်တွေကတရားမဝင်ငွေကြေးတောင်းခံတာတွေလည်းရှိနေပါတယ်တချို့ဒေသတွေမှာလက်မဆက်သွေးခက်ခဲတဲ့အတွက်တရားမဝင်တတ္တုတူးဖော်နေတာတွေကိုထိန်းချုပ်ဖို့ခက်ခဲနေတာကြောင့်တဘောပုံကြီးပျက်စီးရတယ်လို့နိုင်ငံတော်အတွက်လည်းအခွန်အခတွေဆုံးရှုံးနေတယ်လို့ဗမောက်မြို့နယ်ကိုယ်စားလှယ်ကပြောပါတယ်ကျွန်တော်တို့ဒေတာအနေထားရဆန်တော့ဒါတော်တော်များများဆဆတော့ရှိတယ်လက်မဆက်သွေးလည်းခက်ခဲတဲ့ဆိုတဲ့အခါကျတော့နောက်သွားရလာတဲ့အခါမှာနောက်ဒီဥပဒေရဥပဒေစိုးမိုးဖို့အရာထိန်းချုပ်တဲ့နေရာခါမျိုးမှာသူကလက်မဆက်တည်းအနေထားရအခက်ခဲမှုတွေလည်းရှိပါတယ်အဓိကတော့ဒီဟာကိုမထိန်းချုပ်နိုင်တဲ့အခါလာခါမျိုးမှာဒီတဘောဝပံဝန်းကျင်အနေထားတော့ဒါပျက်စီးတာကြီးလည်းများပါတယ်နောက်တစ်ခုဆုံးရှုံးတာကတော့ဒီတရားဝင်လုပ်ငန်းဖြစ်တဲ့ချမှတ်ပေးတာဖြစ်တဲ့ချမှတ်ပေးနိုင်တာဖြစ်တဲ့အတွက်ကြောင့်မို့ဒီနိုင်ငံတော်မှာရတဲ့ရထိုက်တဲ့အခွန်အခတွေလည်းဒါအများကြီးနဲ့နာပါတယ်စကိုင်းတိုင်းဒေသကြီးအစိုးရဖွဲ့ရဲ့2018-19ဘဏ္ဍာနှစ်လုပ်ငန်းဆောင်ရွက်ချက်အစီရင်ခံစာအရအသေးစားနဲ့လက်လုပ်လက်စားရွှေလုတ်ကွက်တွေကနေနိုင်ငံတော်ရန်ပုံငွေကျပ်3000တန်းကျော်ရရှိခဲ့ပြီး2019-2020ဘဏ္ဍာနှစ်အတွက်လည်းရန်ပုံငွေကျပ်3046တန်းရရှိဖို့ရတာတယ်လို့သိရပါဗျာ။ကျွန်တော်အောင်ကိုလက်ပါ